မှာ EV's Kitchen ကနေကြိုဆိုပါရစေ။မအီကဒီနေ့ပူတင်ပေါင်မုံလုံးလေးကိုလုပ်ပြပေးမယ်နော်။ဘာတွေပါမလဲဆိုရင်ဒီမှာတော့မအီက whipping cream ကိုသုံးပေးတယ်ပေါ့နော်။ဒါမှမဟုတ်လဲနွားနို့ကိုသုံးလို့ရတယ်။အစီပါတဲ့နွားနို့ပေါ့ full cream နွားနို့ကိုသုံးမယ်။ပြီးရင်ကြက်ဥပါမယ်။တကြားပါမယ်။ပေါင်မုံပါမယ်။ပေါင်မုံကတော့ဒါမအီကအရင်နေ့ကလုပ်ထားတဲ့ပေါင်မုံတစ်ချက်ခတ်ထူထူလေးကျန်တာကိုသုံးထားတယ်။ဒါလေးကိုစိတ်ပြီးတော့ထည့်ပေးမယ်။စုစုပေါင်းကျက်ဥ3လုံးကိုသုံးပေးမယ်နော်ကျက်ဥ3လုံးရင်ကျက်ဥအနှစ်တစ်ခုပေါ့ပထမအဆုံးဒီ cream သို့မဟုတ်နွားနို့ဒါ350 gram လောက်ကိုနိုင်တော့ဒီကျက်ဥနဲ့အရင်ရောပေးမယ်ပြီးရင်ခောက်မှွေပေးမယ်နော်ဗနီလာအနံ့ကိုလည်းနည်းနည်းလေးထည့်ပေးမယ်ပြီးရင်ကျန်တဲ့ cream 150 gram နဲ့တကြား60 gram ကိုမအီရောမီးပေါ်မှာခဏလေးဆူလာတဲ့အထိမှွေပေးမယ်ဒါချိန်ထားတဲ့တကြား60 gram ပေါ့နော်အချိုမကြိုက်ရင်လည်းနည်းနည်းလေး10 gram လောက်ရှော့ထည့်လို့ရတယ်ဒီမှာတော့အဲ့လိုမျိုးဘေးမှာ bubble လေးတွေစပြီးတော့မြင်လာတာနဲ့ရပြီလုံးဝဆူစရာမလိုဘူးဒါဆိုရင်မီးပေါ်ကပိတ်ပြီးတော့မအီတို့ကခုနကလှုပ်ထားတဲ့ကျက်ဥနဲ့နွားနို့တွေကိုထည့်ပေးမယ်ကဲဒီထဲကိုလောင်းထည့်မယ်နော်လောင်းထည့်တဲ့အခါမှာဒီနွားနို့ကခုနမကြီးတို့လုပ်ထားတာပူနေတဲ့အခါကျတော့အဆက်မပြတ်ဒီကျက်ဥပါတဲ့နွားနို့ရောကိုမှွေပေးနေမယ်ဖြည်းဖြည်းချင်းပဲထည့်မှွေမယ်နော်အကုန်လုံးတစ်ခါတည်းမလောင်းထည့်လိုက်ဘူးကဲဒီနို့ရဟိုမှာမအီကဟိုနေ့ကကြံနေခုနပြတဲ့ပေါင်မုံလေးတွေကိုဖဲ့ပြီးတော့ထည့်မယ်နော်ဒါတော့အဆင်ပြေလို့ပေါ့ကကြီးနဲ့ညှက်ထည့်လိုက်ရတယ်တချို့ကလည်းကြိတ်ထည့်ကြတယ်နော်အဆင်ပြေတယ်လို့ပဲထည့်ဒါဘေးခဏဖယ်ထားမယ်ဒါတွေပြင်နေတော့မှမအီရအာဗန်ကို180 ဒီဂရီအပူပေးထားတယ်နော်အဲ့ဒါဆိုရင်ဒါပြီးတာနဲ့တခါတည်းတန်းဖုတ်ရုံပဲကဲဒါကတော့မုတ်ဖုံးမဲ့ဘန်းပေါ့တစ်ခါသုံးဘန်းလေးပဲမအီလုပ်ထားပါတယ်ဒါအောင်မှစီဖြန်းမယ်ပေါ့ဒါမှမဟုတ်လေဒါမျိုးမရှိရင်ထောပတ်နဲ့ဖြစ်ဖြစ်စီနဲ့ဖြစ်ဖြစ်တုပ်ပေးလို့ရတယ်နော်ဒါကတော့လွယ်လို့မအီရတော့ဒါပဲသုံးတယ်ပြီးရင်ခုနကမအီတို့လှုပ်ထားတဲ့ဥတင်းအရေးတွေကိုဒီထဲထည့်မယ်နော်ဒီလောက်ဆိုရပြီဒါဒုတိယတစ်ပန်းကိုဆက်လုပ်လို့ရသေးတယ်ကဲဒါဆိုရင်နှစ်ပန်းလုံးအစင်းသင်းဖြစ်ပြီနော်မအီတို့180 ဒီဂရီအပူပေးထားတဲ့ oven မှာနာရီဝက်လောက်သွားဖုတ်ကြမယ်ကဲဒါဆိုရင်ဖုတ်ပြီးသွားပြီနော်နိုင်ဝက်လောက်အကြာမှာဒီလိုဖြစ်သွားပြီမအီတို့စားတာကတော့လုံးဝအေးခံမယ်ပြီးလို့ရှိရင်ရေခဲတက်တာတွေကိုထည့်ပြီးတော့တညသိပ်ပြီးမှစားရင်ပိုကောင်းတယ်ဒီပူတင်းပေါင်မုံကိုထုတ်ပြီးတော့စားလို့ရပြီနော်မအီကဒါကိုအေးခံထားတယ်မင်းညတညလုံးအေးခံထားတာအခုဆိုရင်တော့ပကံနဲ့ပြောင်းထည့်ပြီးတော့စားဖို့အဆင်သင့်ဖြစ်ပြီနော်ကဲဒါဆိုရင်တော့စိမ့်စိမ့်လေးနဲ့စားလို့ကောင်းတဲ့ပူတင်းပေါင်မုံအစင်းသင်းဖြစ်ပြီးတော့လောက်ရတာလည်းအရန်လွယ်တယ်ပြီးတော့အရသာလည်းတော်တော်ကောင်းတယ်အချို့လည်းတိတ်မများအောင်အားလုံးပဲသဘောကျမယ်လို့ထင်ပါတယ်နော်မအီရဲ့ recipe ကိုသဘောကျတယ်ဆိုရင်တော့ YouTube မှာ like and subscribe လုပ်ပေးကြအောင်နော်
မေးစရာရှိတဲ့မေးခွန်းလေးတွေကိုတော့မတ်အီကို message ပို့ပြီးမေးနိုင်ပါတယ်အားလုံးပဲသဘောကျမယ်လို့ထင်ပါတယ်နော်